ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများခန္ဓာမှကျေဇူးလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒေါ်တာတွေဆွေးနွေးပြီးအမျိုးတို့ရေးကြီးသားဆောင်ကြတော့တဲ့ပြောပြပါပြီ။လူမြတ်ကြောမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီဘိုးကျောင်းဆန်မွေးနေဒီမိတီထောင်ခဲ့တဲ့တက်မတော်ဘိုးကျောင်းဆန်တီထောင်ခဲ့တဲ့တက်မတော်ရဲဘော၃ချက်အစပြုခဲ့တဲ့တက်မတော်ဒီနေ့တော့ဖက်စစ်စစ်အာဏာရှင်တစုကြောင့်ပျက်စီးသွားခဲ့ရပြီဖြစ်ပါတယ်ဖယောဖယက်ဝရုံးတုံးကနေကမ္ဘာအလယ်ရောဒူဒုအလယ်မှာရောအရှက်ရစရာဂုံတိတ်ခံပဲတဲ့စစ်တပ်ကြီးတစ်ခုဖြစ်သွားပါပြီလို့ဘုကြောင့်ဆန်းရဲ့106နှစ်ပြည့်မွေးနေ့မှာအဖဘိုးချုပ်ကိုတိုက်တယ်ပြီးပြောကြားလိုပါတယ်ဘလောက်ထိဖယောဖယက်နဲ့ပျက်စီးอยู่ရင်နေတယ်လဲဆိုရင်အချိန်တုန်းကကျွန်တော်တို့ငငယ်ကတားကြည့်လိုက်ရင်မလုပ်မလဲဆိုတာစစ်ဘိုလ်ကြီးလုပ်မယ်အမလေးပြောလို့အခုအချိန်မှာတော့တားကြည့်လိုက်ရင်မလုပ်မလဲစစ်ဘိုလ်ကြီးလုပ်မယ်ဆိုရင်လဲလိန်ချိုးပလိုက်ပါတိလားရွှေရှာစရာကောင်းပြီးနာကြီးမုံတီးနေတဲ့နာကြီးမုံတီးစရာလုံးရက်တွေကိုနေ့စဉ်နဲ့အမြလုပ်နေတဲ့ဖက်စစ်တပ်ဟာဒီကနေ့ဆိုရင်ရန်ကုန်မင်းကတောင်တကိုပေါ်တာဆွဲပါလေ။လှိုင်ကမာယုတ်လှိုင်သားရရွှေပြည်သားတချို့မှာလူငယ်တွေကိုပေါ်တာဆွဲသလိုဆွဲနေပါတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာ။အဲ့တော့ရန်ကုန်ကလူငယ်တို့ကတံပြန်နိုင်ဖို့ပုံကန်ကြပါလေ။မန္တလေးဒီနေ့ပေါ်တာဆွဲပါလေ။မန္တလေးမြို့မှာလူတော်မရှိတော့6ကပ်ကုန်တာ။ည6နာရီ9နာရီ8နာရီရန်ကုန်မန္တလေးကကျွန်တော် channel ကိုလက်ရှိကြည့်နေတဲ့သူတွေရှိခဲ့ပါခဲ့ကောင်းမတ်မှာရန်ကုန်မန္တလေးအခြေအနေကိုရေးသားပေးခဲ့ပါမုံရွာပေါ်တာဆွဲပါတိုင်းနဲ့ပြည်နယ်ဒေသအနှံ့အပြားမှာဖက်စစ်တပ်ဟာဥပဒေမဲ့လောက်ရက်တွေကိုလုပ်ပြီးပြည်သူလူထုလူငယ်တို့ကိုပေါ်တာဆွဲလူသားတိုင်းလုပ်ဖို့ကြံစည်ကြံဆောင်ကြိုးပမ်းနေတာငြင်းမရဘူးဒီချိန်မှာကျွန်တော်တို့ဒီဖက်စစ်တပ်ကိုတော်လန်ပုံကံမှုတွေမလုပ်ရင်နေ့စဉ်ကျွန်တော်တို့ရဲ့ဘဝတွေထပ်မံချိတ်ချောက်လာမှာဖြစ်ပါတယ်။တိုင်းသာအီယာဝတပ်ဖွဲ့တွေပြည်သူလူထုတွေတော်လန်ရေးတပ်ဖွဲ့ပေါင်းပြီးညီညီညွတ်ညွတ်နဲ့ဖက်စစ်အာဏာရှင်စနစ်ကိုအမြန်ဆုံးတော်လန်အမြန်ဆုံးတော်လန်ပြီးအောင်မွေးကိုရယူမှာဖြစ်တော့တယ်ဗျာ။ရခိုင်စစ်မြေနာပြည်မြားတရင်းနေအများကြီးကြပြီသားဒေသနဲ့မြန်မာစစ်မြေနာဖွံ့ဖြိုးတိုက်နေတာတွေရှိတယ်လို့ဒီကနေ့တရင်းကောင်းလေးပြောပြချင်တာကပြည်သူတော်လှန်ရေးကာကွယ်ရေးတပ်မတော်တွေစီကိုစရင်သွင်းတဲ့လူမြောက်များစွာရှိနေတယ်ဆိုတဲ့တရင်းမှာတဖက်မှာလည်းလူငယ်တို့ဟာစိုးရိမ်တောကပြာဝါရတွေနဲ့တောင်ပြေးရမလို့မြောက်ပြေးရမလို့လူတွေရှိပါတယ်။အဲတော့မလာဖက်စစ်တပ်ကိုဒီနေရာနေအကြံပြုလိုတာကအဓိကအဝါပေါ့နော်။ရန်ကုန်တိုင်းစစ်ဌာနချုပ်ကိုပါလို့ကျွန်တော်အကြံပြုလိုတော့ကခင်ဗျားတို့လူရင်အားများများလိုချင်ရင်နိုင်ကလပ်တွေဘားတွေ KTV တွေတွားလိုက်ပါ။လူရတဲ့ခြေပြီးအဆင်သင့်ရှိပါတယ်။ရှင်းတယ်နော်။ရွှေလီဆိုတဲ့အကင်ဆိုင်တွေကိုတွားလိုက်ပါ။အဲ့မှာလူရတဲ့ခြေပြီးရှိပါတယ်။ရှင်းတယ်နော်။တော်ပြီးတော့ထောက်ခံပါတယ်တပ်မတော်ကိုထောက်ခံပါတယ်လူအုပ်ကြီးတွေကိုတက်ခေါ်လိုက်ပါကြက်ခိုင်တပါတီလုံးစစ်တဲသွင်းလိုက်ပါပြည်သူလူထုကိုဒုက္ခမပေးပါနဲ့တတ်သိရှိရင်မင်းတို့အင်အားနဲ့မင်းတို့တိုက်ပါလားဘာလို့ပြည်သူလူထုကိုလူသားတိုင်းလို့ပေါ်တာဆွဲအတင်းအဓမ္မစစ်တဲသွင်းပြီးတိုင်းပြည်ကိုစစ်တဲဆွဲခေါ်တာမလားမင်းတို့ကြောက်နေတာလားလို့ပဲမတို့ရဲရဲပြောလိုက်ချင်တယ်ဆိုတော့တဖက်မှာလည်းမလားဟာပြည်သူလူကိုနေ့စဉ်ချိန်ချောက်တနက်ပြဒါမှမဟုတ်လုပ်နေတယ်လို့တစ်ဖက်မှာလည်းဥပဒေအရလုံးဝတရားမဝင်ဆိုတဲ့ကြောင့်ဥပဒေပညာရှင်တွေအရရက်တော့ဒီစပီကာတွေကပြောနေတယ်လို့တစ်ဖက်မှာလည်းတော်လိုင်းအင်အားစုတွေက
ပြည်သူစစ်ဥပဒေအရမဖြစ်မနေစစ်မှုထမ်းဖို့ကြုံလာရင်တော်လိုင်းတက်ပြီစီအများဆုံးခုံလုံးဝင်ရောက်တော်လိုင်းအတူလုံးကြဖို့ဖိတ်ခေါ်ထားကြပါဒါကြောင့်မို့ကျွန်တော်ဒီနေ့တိုးတိုးနဲ့လူရင်းချုပ်ရရင်ရှမ်းကုန်မန္တလေးစကိုင်းမကွေးမုံရွာတချို့တွေမှာပေါ်တာဆွဲနေတဲ့အတွက်အသွာလာအနေထိုင်လေးစင်ကျင်ကြပါလို့ပြောရင်ဒီတော့ကြည့်ရပါမယ်အားလုံးကိုကျေးဇူးတင်ပါ